ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်သုံးခွမြို့နယ်တွင်မိုးစမအရေးသိမ်းပြီးနောက်စောင်းတိနံပဲတီစိမ့်စိုက်ပျိုးသောတောင်သူတို့သည်မြေအစိုးတက်ရှိချိန်တွင်노위မာလလေမှစတင်ကစောင်းတိနံပဲတီစိမ့်အချိန်မီထွန်ရက်စိုက်ပျိုးလျက်ရှိចောင်းဇန်နဝါရီ၁၄ရက်ကသိရှိရပါသည်ပဲတီစိမ့်စိုက်ပျိုးရာတွင်မြေမျိုးစားမြေကောင်းမျိုးထပ်ရွေးချယ်မှုပြည့်စုံပြိုးထောင်ပုံနီးစနစ်မှန်ကန်ကောင်းမွန်မှုစိုက်ပျိုးချိန်စုကူးချိန်တို့၌ရာသီဥတုကောင်းမွန်ပြီးပိုးမွှားအန္တရာယ်ကြားရမှုများနည်းပါးပါက တေကတေး30ချောထွက်နိုင်ကြောင်းသိရပါဗထမဦးစွာလေယာမြေများထဲမှကောက်ရိုးပြတ်များကိုမီးရှို့ရှင်းလင်းဖယ်ရှားပြီးနောက်ထွန်ဆက်ဖြင့်မြေကြီးကိုတလွှာလှန်၍နှစ်ရက်သုံးရက်မြေဆန်ခင်းများ၆အောင်ထားရကြောင်းအရင်နောက်ကိုမောင်းတက်မြေဩဇာကိုမြေခင်းအဖြစ်ထားကာထွန်ဆက်ဖြင့်မြေကိုညက်အောင်တလွှာထပ်မှန်ထွန်ရရကြောင်းပြီးနောက်မြိုးပဲကျဲကတလွှာထပ်မှန်ထွန်ရ၍မြေကြီးဖြင့်ပဲမျိုးစိများဖုံးအောင်ပြုလုပ်စိုက်ပျိုးရကြောင်း သောင္ကမျိုးနဲ့ညောင်လန်းကုန်းကျေးရွာနေပဲတီစိမ့်ဆိုင်ပြောသူတောင်သူဦးစိန်ကြီးကပြောကြားပါရတယ်။သေါင္ကမျိုးနဲ့ရိစောင်းသိမ်နဲ့ပဲတီစိမ့်ရွှေဝါနဲ့ရေစင်းပဲမျိုးစာကိုအတိအကစိုက်ပျိုးကြပြီးကျေးရွာအုပ်စု64အုပ်စုနဲ့မြို့မတအုပ်စုစုစုပေါင်း65အုပ်စုတို့ရိဂျမန်နှစ်2020ခုနှစ်ကပဲတီစိမ့်သတိင်း3183အေကအခုနှစ်2022ခုနှစ်တွင်ပဲတီစိမ့်သတိင်း2988အေကစိုက်ပျိုးနိုင်ခဲ့ကြောင်းသိရပါပါတယ်ရှင်။ ဒီတရင်ကိုတော့စီတူလင်းကပြပို့ထားတာပဲဖြစ်ပါရှင်